နဲ့မိတိလာရေးခြင်းဖြစ်သွားတာအားလုံးပဲမြင်ရပါတယ်။ဒါပေမဲ့အဲ့ဒီမှာလည်းပဲမိတိလာမှာဟိုတလောတော်မှာပဲဒီဆရာတော်ကဟိုစုပေးကြပါတယ်။သူစုလို့ခြင်းကိုလည်းလုပ်တာမဟုတ်ပါဘူး။အဲ့ဒီလိုလိုက်တက်ကြတဲ့အခါကျတော့မွတ်စလင်တွေကဘုံကြောင်းလေးဝင်ပေးတယ်။တက်ကျင်တဲ့လူတွေကလိုက်လာတဲ့အခါကျတော့အဲ့ဆရာတော်ကိုယ်တိုင်ကရှေ့ရနေပြီဟုတ်တယ်မလား။ငါ့ကိုအရင်တက်နော်။သူတို့ကိုတက်ဆရာမလို့ဘူးဆိုပြီးရှေ့ရနေမမမမရက်လို့မွတ်စလင်တွေအများကြီးလွတ်သွားတယ်။ဦးဇင်းတို့ဒီအရေးကြီးနေဆက်ပြီးတော့မဖြစ်အောင်ဆိုပြီးဆရာတော်တွေတန်ဃာတော်တွေတော့အားလုံးရှင်ဝါရောင်တန်ဃာတော်တွေကိုဟိုရှင်ညဝါဆရာတော်တို့အားလုံးပလီတွေမှာတွားပြီးတော့စောင့်ကြောက်ပေးတယ်ကာဝယ်ပေးတယ်တော့မန္တလေးဟေးဆိုလည်းအားလုံးပဲသိကြတဲ့အတိုင်းပဲသူတို့ဆင်တဲ့အတီးကယုံဟာအကြီးကြီးပါဘာပါဘာဖြစ်နေလဲဆိုတော့နောက်ွယ်မှာဘာရှိနေလဲဆိုတော့ဦးဇင်းတို့စစ်အုပ်စုရှိနေတယ်ဒါကိုမေ့လို့မရဘူးဘာလို့လဲဆိုတော့ဦးဇင်းကဟိုကိစ္စလေးတစ်ခုကိုဦးဇင်းအထောက်ထားနဲ့ပြောပြမယ်ဦးဇင်းတို့1998ခုနှစ်မှာမန္တလေးမှာမြမုန်ဘုရားကြီးဖောက်တဲ့ကိစ္စဖြစ်တယ်။ဒီတည်ရင်ကလည်းဒါသိကြတဲ့လူတွေလည်းရှိမယ်မသိတဲ့လူလည်းရှိမှာပေါ့နော်။အဲ့ဒီတုန်းကဦးဇင်းကပထမကြီးတန်းမှာဦးဇင်းကအဲ့ဒီတုန်းကအကြီးတန်းဖြစ်ဆိုဖို့အတွက်အားလုံးလည်းဒီပြင်ဆင်နေတဲ့အချိန်မှာအဲ့တော့ဘုရားကိုသူတို့ညာဘက်ကြီးတိတ်တိတ်ဖောက်လိုက်တယ်။အဲ့တော့အဲ့ဘုရားသမိုင်းကိုဦးဇင်းတို့ဖတ်ဘူးတဲ့အရာဆိုရင်တော့ဘုရားသမိုင်းအရာပေါ့နော်။ဒီဘုရားရဲ့ဝမ်းမိုက်တော်ထဲမှာယရနာပေါင်းစုံဌာပနာထားတဲ့တန်မိုးရှိတဲ့ဥစ္စာတွေဖတ်ရတယ်ဒီရဲ့ဥပ္ပတိယ။ဒါပေမဲ့သူတို့ကအဲ့ညာပိုင်းကြီးဒီဘုရားကိုပြင်မဲဆိုပြီးတော့ဘိုက်ဖောက်လိုက်တယ်။တန်ဃာတော်တွေအားလုံးကမလက်ခံဘူးမနှက်မိုးလေးမှသိ။တကယ်လို့ပြင်နေခဲ့ဆိုရင်လည်းဘုရားကိုပဲရှင်းပြင်မယ်။လူတွေမြင်တဲ့အချိန်မှာပြင်လေဘာလို့ညာပိုင်းဖောက်เสียအကြောင်းမရှိဘူးအက္ကလာကြီးသူတို့ဖောက်လိုက်တယ်နော်။ဖောက်လိုက်တော့အဲ့ဒီမကျေတဲ့ချက်ကြီးကထေတော်တန်ဃာတွေလေးပင်တွေရဲ့စီဝေးကြတယ်စီဝေးပြီးတော့ဒီကိစ္စကအစိုးရတောင်းဝင်ရှိတဲ့တဲ့ကြောင့်အစိုးရရှင်းရမယ်ရှင်းရမယ်ဆိုတော့သူတို့ကလည်းလောက်ခါတာမှန်နေတော့ဒီကိစ္စကြီးကိုမရှင်းရဘူးမရှင်းရတော့သူတို့ကခုနကပြောခဲ့တဲ့မွတ်စလင်တယောက်ကနေပြီးတော့ဗမာဗုဒ္ဓဘာသာမိန်းကလေးတယောက်ကိုမရိကျင့်နေဆိုတဲ့ဥစ္စာကြီးကဒီအစည်းအဝေးကြားထဲမှာဆောက်ရည်ကြီးနဲ့ရောက်ပြီးလည်းပြီးတော့သူတို့ကတန်ဃာအတုတွေနော်ဖိတ်မှန်ပေါ့ပုံရဆိုရင်လည်းတွေ့မှာပါကိုဟိုကိုနီမျိုးစင်တို့ဟောပြောတဲ့ပွဲမှာနော်ဒီအခုမှမဝိတက်လို့ကတော့ကလည်းအစိမ့်နဲ့ဒီလက်ဘက်ကတေးပင်စီးပြီးတော့လာတာတွေ့မှာပါဟုတ်တော့မလားတန်ဃာအတုတွေကိုတွေ့နေရတယ်အဲ့ဒီလိုပဲသူတို့ကအဒီကယုတ်တစ်ခုကိုဖန်တီးတော့မယ်ရေးဆိုတန်ဃာအတုတွေအများကြီးဝတ်ပေးတယ်ဝတ်ပေးပြီးတော့ပလီတွေဖြည့်စည်တာတွေကိုရှေ့ဆောင်ပြီးတော့ခေါ်သွားတယ်ပြီးတော့ကျောင်းနေတဲ့ကိုထမင်းလုံးတွေလိုက်ပစ်တယ်မင်းတို့ကိုယ်ပါတာမချေဘူးလားငါတို့ဖြည့်စည်တဲ့တည်းမပိုင်းရင်ထမင်းဝတ်ထားပါညာနဲ့ဒီလိုလုပ်တာဦးစင်းတို့ကျောင်းနေဖွင့်မပြုဘူးလုံးဝလိုက်ဆောင်လို့တိုက်တကအကုန်လုံးပိတ်ထားတယ်။လိုက်နေတာနောက်ွယ်ရအရှုံမီတုံမီတွေရှိတယ်။နောက်ွယ်ရလက်မဲတွေရှိတယ်။ပြောဘာလို့လဲဆိုတော့သူတို့ဖျားကောက်တဲ့ကိစ္စကြီးကိုဟိုမကျင်တဲ့သူတို့မဖြေရှင်းနိုင်တဲ့အခါကြလို့ရှိရင်တန်ခါဒုတွေပြည်ဒုတွေကဆန္ဒပြမှာသူတို့တိတ်ဆိုးရင်လေ။ဆိုရင်တော့ခုနပြောတဲ့လက်ွက်တွေကိုတွားတယ်။တွားတော့အဲ့ဒီအတုတွေနဲ့ပလီတွေလိုက်ဖြက်ဟိုဘက်ဒီဘက်အဒီကုံတွေဖြစ်ဖြစ်လဲဖြစ်ပေါ်သူတို့ဘာလို့လိုက်လဲဆိုတော့ခုနကဒီအစည်းအဝေးမှာခေါင်းဆောင်ရတဲ့တန်ခါအပါတရားကျော်ထောက်ခဲဖန်ထည့်ပလိုက်။ဦးဇင်းတို့တပတ်လောက်ပဲလိုတော့တယ်ဦးဇင်းတို့ဆောင်းဝဲဖြေရတော့မယ်ဦးဇင်းပထမကြီးဖြေရတော့မယ်။အဲ့ဒီအရေးခင်းကိုအကြောင်းပြပြီးတော့ဆောင်းဝဲဖြေခွင့်မှာပိတ်လိုက်တယ်။အင်္ဂလိပ်အုပ်ချုပ်တဲ့ကာလမှာတော့မှဆောင်းဝဲမဖြေရတာမရှိခဲ့ဘူးဒီလိုမျိုးမပိတ်ဘူး။သူတို့ဘာလုပ်လဲ။အကုန်လုံးဒါဦးဇင်းတို့ပိတ်တာတွေစီးတာတွေဒီလိုတွေလုပ်တယ်။ပြောချင်တာကနောက်ွယ်မှာသူတို့ကသူတို့ဘက်ကိုလာကန်ဒီတိုင်းမှာဘာသာရေးအထီးကုံတွေလုပ်နေတဲ့အားတွေရှိတယ်။ဒါကိုလည်းဦးဇင်းတို့အကုန်လုံးကအမြင်ကျေဖို့လိုတယ်။ဘာသာရေးကြောင့်ဖြစ်ကြတာမဟုတ်ဘူး။ဦးဇင်းတို့ဘာသာရေးမှရေးဆိုတာခုနကဟိုမေးတဲ့နေရာမှာလည်းပါသွားတာပဲ။ဦးဇင်းတို့မြစ်တာတုပ်ဆိုတာဦးဇင်းတို့နေရာတိုင်းမှာသင်ပေးနေတာနော်။ဟိုမသက်ရဘူးဟေးဆိုတာလည်းဦးဇင်းတို့လက်တွေ့လည်းကျင့်သုံးတယ်။လက်တွေ့လည်းဟောင်းနေဖြစ်တယ်။တက်ဖို့မပြောနဲ့ဘုရားကခုနပြောတဲ့စကားလေးကိုဖရုဒဝါစာတော့ပြောခွင့်မပြုဘူး။အဲ့ဒီလိုမျိုးတွေရဲ့သွားနေတာတွေကနောက်ွယ်ရအတီကီယုံဖန်သီးနေကြတဲ့နော်ခုနကလိုနိုင်ငံရေးလက်ကွယ်စစ်အုပ်စုရှိနေတယ်ဒါတွေကိုဦးဇင်းတို့ကတတိတရားအမြင့်ကျကျနဲ့ဦးဇင်းတို့သိရှိကြဖို့လိုတယ်ဦးဇင်းတို့အခုပြည်ထဲမှာအေးဆိုရင်ဘာသာပေါင်းစုံပေါ့နော်အကောင်လုံးခရစ်ယာန်မွတ်စလင်အိန္ဒုဦးဇင်းတို့ဗုဒ္ဓဘာသာအဲ့ဒီပွဲတွေမှာဦးဇင်းတို့ကိုယ်တိုင်နဲ့ပူးပေါင်းပါဝင်ပြီးတော့ငြိမ်းချမ်းရေးဟောပြောပွဲတွေလုပ်ပါတယ်ပြီးတော့လည်းပဲအခုဦးဇင်းတို့ရဲ့ဇာတိဆရာတွေမိတ်ဆွေတွေအကောင်လုံးတို့တို့မြစ်တာတရားနဲ့ငြိမ်းချမ်းရေးဆိုပြီးတော့ပါရာရေးတွေပြိပကတွေမဖြစ်ဖို့အကုန်လုံးငြိမ်းချမ်းရေးဟောပြောပွဲတွေပြီးတယ်မှာတော့တော်တော်လေးကြည်ကြည်ပြင်းပြင်းဆောင်ရွက်ကြပါတယ်။အားလုံးကလည်းပဲတတိဝရိယနဲ့သူတို့ရဲ့လက်ွက်တွေထဲမှာမဝင်သွားအောင်ဆိုပြီးတော့ဒီအတ္တိကုံတွေမဖြစ်ရအောင်အားလုံးတက်ညီနဲ့ညီနဲ့ဦးဇင်းတို့
တန်ဃာတွေဘက်ကလည်းပဲစောင့်ထိန်နေကြပါတယ်။ခုနကပြောခဲ့တဲ့ဥစ္စာတွေကဟိုစေအနာရှင်တွေရဲ့ခိုင်းရကိုရွှေ့နေတဲ့အုပ်စုတွေကတကယ်တမ်းကျတော့အနည်းစုတွေပါ။ခုနကမေးသွားတော့အနည်းစုလားအများစုလားဆိုတော့ဥစဉ်အမခံပါတယ်အနည်းစုတွေပါ။ဒါပေမဲ့သူတို့ခုနကပြောတဲ့ဟိုစင်ရင်မွေးတည်မှုတွေအင်မတန်မှများတဲ့ခါကျတော့ခုနကပြောခဲ့တဲ့အတုတွေဝတ်တည်ပြီးတော့သူတို့ခိုင်းနေတဲ့ရွှေ့နေတာတွေတော့ရှိနေတော့ဥစဉ်တို့ကဒါတွေကိုလည်းပဲဝိုင်းဝန်းပြီးဒီပြဿနာတွေမဖြစ်အောင်ဝိုင်းဖြေရှင်းရမှာတွေရှိကြပါတော့။အဲ့ဒါဒီဖြေချပြပါလေ။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ဆရာရဲ့နောက်ပြရအောင်။နောက်တစ်ခါမေးမယ်။ဆရာဥမ္မမော်လက်။ဒီကတော့1990ပြည်ပါတီတော်ဒီမိုကရေစီရုပ်ောက်ဘယ်တော့ကဘီလင်းမဲဆန္ဒနေရာနေရွေးချယ်ပြောင်းပြင်ခံရတဲ့ပြည်သူလွတ်တော်ပြည်သူလွတ်တော်ကိုယ်စားလှယ်ဟောင်းမှာအခုတော့အမေရိကန်ပြည်ထောင်စုမှာအခြေချနေထိုင်နေရပြီပေါ့။တော်တော်ဟောင်းနေတယ်။